တို့မြန်မာနိုင်ငံတီးချက်တဲ့နိုင်ငံပေါ့နော်လူတိုင်းကမိုးလင်းလို့ရှိရင်တီးဟောက်စ်ကိုသွားကြတယ်တီးတောက်ကြတယ်ဒါပေမဲ့အခုနောက်ပိုင်းကျတော့တဖြည်းဖြည်း culture ပြောင်းလာပြီးတော့တီးပြင်ကော်ဖီလည်းဖြစ်လာတယ်ဆိုတော့အဲ့နှစ်ခုရဲ့ balance ကတူညီလာတာကိုတွေ့ရတယ်ရှင်ပြီးတော့အခုနောက်ပိုင်းကျတော့မြန်မာနိုင်ငံကလည်းတော်တော်ကြီးကိုနိုင်ငံသားရင်းနှီးမြှုပ်နှံမှုတွေရောက်လာတယ် expert တွေလည်းလာတယ်ပြီးတော့မြန်မာနိုင်ငံသားတွေလည်းတော်တော်များများနိုင်ငံသားထွက်တယ်ခီးတွေသွားကြတယ် traveling တွေလုပ်ကြတယ် business တွေသွားလုပ်တယ်အဲ့လိုမျိုးတွေနဲ့ပြန်လာတဲ့ခါကျတို့က brand awareness ကအရင်အထက်ဆိုင်ပုံပြီးရှိလာတယ်ရှင်ကျွန်တော်တို့ငယ်ရောနဲ့တိတ်မတူတော့ဘူးเนาะအခုဆိုရင် brand awareness တွေသိလာတာဖြစ်တဲ့အတွက် oh the coffee beans and tea လေးမြန်မာပြည်လာပြီဆိုလို့ရှိရင်လည်းဟို coffee ချစ်တဲ့လူတွေကဒီဟိုဘာပြောမလဲ very welcome ပေါ့เนาะအဲ့လိုဆိုတော့အဲ့လိုမျိုးဖြစ်လာတယ်ဖြစ်လာရဲဆိုတော့ culture ကလည်းပြောင်းလာတယ် tea culture ကနေပြီးတော့ coffee နဲ့ tea ရာ balance ဖြစ်လာတယ်ပြီးဟို lifestyle coffee beans နဲ့ tea leaf ရဲ့ lifestyle ရဲ့ coffee lover ရဲ့အဲ့ရဲ့ balance ပေါင်းစပ်မှုနဲ့ smart ရောဟိုဘယ်လိုပြောမလဲ movement ကတော့ positive movement ပေါ့เนาะအင်အားထက်ဆိုင်လို့ရှိရင်အများကြီးကိုပြောင်းလဲလာပါပြီအခုဆိုရင်တခြား coffee brand တွေဆိုရင်လည်းဒါဒီဟောက်လည်းမြင်လာပဲ successful ဖြစ်နေတာဟုတ်တယ်မလားအဲ့တော့ဒီ coffee culture ကလည်းမြန်မာပြည်မှာအများကြီးပဲဖွံ့ဖြိုးလာပါပြီတိုးတက်လာပါ